ตาดนาโดนี่แต่ท้องงายะงาเสร็จเนี่ยก็จะได้กระทั่งต้องอยากคนเสร็จชาวคนนี้เนี่ยเราไปเจอในเย่แต่ท้องเสร็จลีกุนี่สอนละจะเสร็จลีเย่ยังคนใดในตาจีไม่ยังก็มีอยู่เนี่ยตาดนาเอวันนี้ฐานะตาดนาเราท้องอับยังไปอุจิฐานะ สวัสดีพี่มันโอ้ด้วยเสียงจิมบับยูโลอดีตาดนาปูซามยามิงลาเตียลูโรดมาดเป็นขนาดไหนเต็งอายุมิวเลี้ยงกันยากกว่าพี่โรเอลล่ะก็จะเลี้ยงยังจะติดกัน ก็ลองดูเจสุสิมยาพิจารณาพระเกณฑ์อุญโญมีเกณฑ์ต่อไปโนอาจิสุเยต่อเด่นเด่นเทนิมิดาสุรุยอเมตตาฐานะธรรมฐานะอภิเษกหัวใจอัตโตโลกาดารุจะมีบุรายจูบันเจอภัยลีเซตยาดิธนาโดที่เนี่ยจะรับได้เป็นข้านาโกเสพนนท์ขึ้นสนามยาพิจัย มหากรุณาโกโกอายุมิวกาติจุพะโสอัตโตวันนาปนามะอดีตกาถาโกยุสุปุโสจิมเสนสัตติญาญาอ๋อโยกะปะโกติหิบิยะเปมิยังกาลังกรุณโดดิโดกะรานิเคระเกโดโลกะหิดายานาโทนโมมะการุณิกะตะตะตา โยนาโทวินิยามยาสวาตัตวาอิฉันนาสีบาลุลาดองดากงบังคาเดพินาธามิญาจินสินโนมยพยาดิกับบังโกดีฮิบิกรีกบาเยดเวติชาดูเพนนอเลอาเบมิยันเยดเวดังดาพบยาจิงหามสวรรค์ในมาโด กาลังลีอดินเชติในกวาสีจาโดกาลับบัลลงโลกาหิดายตัดดาโลกาอิจุสิวาโลกาอดีตโลกาเรนิโอซาอันเดชเลเองาเมตตาจีมาตมีตานินตถาสนิสุญญีหูเจดีท้าเวงาเดอสุลงเขยโนมุโรโก กระนั้นเราพยายามสิยังยิ่งดันจูกอัตุดอมุยาดิพิเวเขื่อนเลชิมยันเลวอันเดชสงเลยนั่นลงเสวังกุโรอิเปมันยันโนกระดอบว่าดันนั่งจิ้งพันยาสวายอดอมุกยาชาลีบีมหากรุณิกาตัดตัดวามยาเยวตาเกตุตนาชิกิมากรุณาสิมสิดอมุโด ตาตาณตาตาวินิยามยาสวาตาตวาอิฉันนาสีบาลุลาดองดากงบังคาเดพินาธามิญาทุสินอมยะพยาอานโมโยติปยองปยองมังกุลโยวิกรโยโยจุสิโกจินดี อาจจะเป็นว่าดูสิ่งที่ไม่ดีเพียงบางสิ่งเดียวโลกาดารุด้วยยาบูรายจูบันเจอปัญลีเซโบราณยศว่า โลกาดารีจูสิยาสิจังนิลังกาวนิโกยมยาลุจูเมพิสิดัมเมตโลกันดีมาสุขวาสีบีโลกาดารีเอจูเลเซงานิจ่ากาลาไดอองแค่แค่มิวมิวจ่ากันดีปีโรสองเย็บปีโรมุเกราพิเด อินเดียนั่งมาพระมิยาสวาเลตเตอร์ดอมมาแต่งงานกันเองก็เว้ยจิมาร์สักเวชามุสเนจิฮับเชปอนลาเกต
Eriza Quechamu, Sanine Pate Birole. Yes, of ya, yet. Sadu won not thirty, sure. A you Sadiago, Pimanadiga, Sanjin Yard. Eri Sanjin Muri Gule. Yes, of Yadikin, Goromia, John Duya B. Now, Soma, Pimana, thine winey divine. Yes, of ya, yes, Sadu won not thirty. A muse and leave you loha. Sinjan nine, Kaya dugudi, yaw nine, duro lugompian nine, sure. Hobio jegu, lekan la jar. E. Lemakande Osuri garo, Jani di rabo. Todo miasuga lekan la lu. Pimanarema, lontin shalare. Sindari Bodraro, Shimogalano, Sa, Shima Gadavarulu. Emadan Samyane, Pimana, a dying white Boguria. Yes, of Yaya Tadanado, we are Biro Laja. Sindari Bodraya, Midazu solution, Nigo Monoma, Cornea Loha, Puravada, Pipiro Taja. Dodo, Mero Gigaro. Pimana, you are a mason of fool. Now, so, Janoma. Sindari Bodra, Matimia yet. Mimi, Buifaya. Tank Kama, Joya B. Brindivan, Buroman, Yajama. Mero, you, Nale, on the Adama, Hobyagelu. Borava, that shit one. Edelu, Yamana, dying winey, ha. Dorom Yamia. Yes, of Yahoo, Sanjin Gajar. Throw yet you are a Pyamana Muyo Dalin, a Tetan Javido, Pyamana Muyo Dalin, Kaya Divi Yawnine, Kongin Bong Yawnine Bolly, a Tetan Jajan, Kongin Bong Yawnina, T. Lumu, T. Muse at the Murebe, Chanet Kadiyaru, Witharu, Dodaru, Sura, Duye, Chuyan, Dimbim Yada, Pilu, Sunday Lu, Simmi Wulu, so be. The Fessia Nebido, Duroha, Duro Darling, Sinjan Nine, Duro Darling, Simian Lu, so be. Amuse at the coup, take Dante, me, Janet, Amurigo, 10 days show cha. Audama targeted as you are a Yitaku Loha. Pukweb Yasilu. Niva Pshetwayat. Yes, of Yadikin Guramyaga. Kadi yoti tosani dadami. Ye gutta, padi dari no. Anue ne padaviro. Musa ne padavi, biome solution no. Yes, of Yapueno murekima. Kadi yaha, taitan jazome. Babylon lesu. Pyamanari ha, kadi yaya. A chambi ya shiri miada pshet. Kadiyago, leo chi mo shikobiro kazajayare boguri da pshetu. Kadiyaga, taitan yaune. Osure, kadiya myoyoha, taitan jane. Dodole, pyamanare ga, di icheko lekhanyana mahoku. Durodale, pyamuno abisan, pyamano lo suha dai. Gongin bonga jamaji at naha, duruma, sit. Kadiyariga Anayatalu, drugu, ocha sasane luda, you sorry. Dudo, teta, the game majanai bu. Sinja dan simugu, duru mayanai bu, simamian naibu lu. Say tega dimandi jaro machine. Yes, of Yanaka and Guramyaga. Now so maro. Babiole. Weza Saranat Tamban no Toti Toti Wamanudir. Pyamana Webshipshi, Kadiya Webshipshi, Weta Webshipshi, Toda Webshipshi, Ludanza Lia, Domo Zalimu Loha, Ajindiane Dinyan Shima, Lulogama, Lulogama Remagavu, Nabji Mati, Lu Dainwai Nat Dainwai Nima, Amya Song Chimamwe, Gongzong Pshidelu. Sadu on a thirty. Yes, of Yaha.
ရှင်ရှင်ကြီးပြပြတာတာမိကြခဲ့လို့ပြမနာတွေရဲ့ပြမနာတုတ်တိဆိုတဲ့အယူအဆတစ်ခုဟာအောင်မြင်မှုမရခဲ့ဘူးပေါ့အဲ့ဒါကိုပြမနာတွေကစိတ်ထဲမှာနာချီးတယ်ဒီအချက်နဲ့ပတ်သက်ပြီးတော့သူတို့ဆုံးရှုံးနေတာတော့နောက်တစ်ခုကပြမနာတွေရဲ့စာဝတ်နေရေးလို့ပြောရမယ်သူတို့ရဲ့စာပေါက်လို့ပြောရမယ် ရစ်ပူဇော်တဲ့လုပ်ငန်းကိုလည်းပဲပြမနာတွေကလက်ဝကြီးအုပ်ထားတာရှိတယ်အဲ့ဒီလက်ဝကြီးအုပ်ထားတဲ့သမိုင်းကြောင်းကြီးကအလွန်ကိုရှေ့ကြခဲ့တယ်အဲ့ဒီအလွန်ရှေ့ကြတဲ့သမိုင်းကြောင်းကြီးကိုမြတ်စွာဘုရားသခင်ကိုရောမြတ်ကမှန်ကန်တဲ့လမ်းကြောင်းပေါ်တင်ပေးပြီးတော့ပြမနာတော်တော်များများကိုရစ်ပူဇော်ခြင်းမှတာသရစ်တွေကနေနောက်ဆုတ်စေပြီးတော့ ပါဏာတိပါတာဝေရမဏိသိက္ခာပရံသမာဓိယမေဆိုတဲ့ငါးပါးသီလကနမတ္တထားပြီးတော့စန့်ကျင်ပြီးတွန်းလှန်နိုင်ခဲ့တာဟာလောကသားတို့အတွက်ကြီးမားသောအောင်မြင်မှုကြီးတစ်ခုဖြစ်တယ်။မြတ်စွာဘုရားရဲ့ဆောင်ရွက်မှုဟာအမြဲတမ်းကြီးမားတယ်ပြမနာတွေသာမကအလုံးစုံလူလောကကြီးတစ်ခုဟာလမ်းကြောင်းမှားတဲ့ပေါ်ရောက်နေတာကိုမြတ်စွာဘုရားဟာလမ်း မှတ်မော်တင်ပေးပြီးတော့ကက်တင်နိုင်ခဲ့တယ်လို့သူတို့ပြောအောင်အဲ့ဒီကက်တင်နိုင်ခဲ့သည့်အတွက်ကြောင့်ဒီကနေ့အိန္ဒိယခေတ်ဟိန္ဒူဘာသာလို့ဆိုပြီးတရားတွေကိုမသတ်ဘူးတသက်လို့စားတယ်ဆိုတဲ့အနေထားတစ်ခုဟာဖြစ်ပေါ်လာတယ်အဲ့တော့မြတ်စွာဘုရားလက်ထက်တုန်းကကြောက်ခမန်းလိလိရစ်ပွဲကြီးတွေဟာတားကောင်တွေကိုတတ်ပြီးတော့ပူဇော်တဲ့ရစ်ပွဲကြီးတွေဟာအကြီးချယ်ကိုဖြစ်တယ် ရသော်ဗျာအနီးနားမှာနေတဲ့ရသော်ဗျာကျောင်းတော်နဲ့အလွန်နိကဆွာရှိနေတဲ့ဖရာနဲ့လည်းတက်တူရွယ်တူအလွန်ရင်းနှီးတဲ့ကောသလမင်းကြီးတောင်အိမ်မက်တွေတောင်မက်မြောင်းမက်ဖြစ်ရာကနေစိတ်ဓာတ်တွေခြောက်ခြားပြီးပြမနာတွေသွားတိုင်ပင်တဲ့အခါကျတော့ရစ်ပူဇော်ရမယ်ဆိုလို့သူ့တောင်သူ့အသက်ရာထူးအာနာရဲ့အန္တရာယ်တွေကိုကာကွယ်ခြင်းလို့ရစ်ပူဇော်ဖို့စူးစမ်းခဲ့သေးတာပဲ တော်တော်ပညာရှိတဲ့မန္တလေးကမိဖုရားရဲ့ဖြောင်းပြနာချမှုနဲ့မြတ်စွာဘုရားရဲ့ဆုံးမမှုကြောင့်ကောသလမင်းကြီးဟာရစ်ပူဇော်ခြင်းကိုမလုပ်တော့ဘဲနဲ့ဖြတ်သိမ်းခဲ့တာအထင်ရှားပဲရှိတယ်အကယ်၍သာမြတ်စွာဘုရားကမဖြတ်သိမ်းခဲ့ဘူးရစ်ပွဲကြီးကိုမဖြတ်သိမ်းခဲ့ဘူးဆိုရင်အဲ့ဒီမှာတတ္တဝါတွေမြောင်များစွာသိဆုံးကြရမှာဖြစ်တယ်အရှင် လက်လက်လက်ချောင်းကိုလှီးပြီးတော့လက်ချောင်းသွင်းတဲ့ရစ်ပူဇော်တဲ့လုပ်ငန်းကြီးတစ်ခုပဲအိန္ဒိယနိုင်ငံမှာအင်မတန်ရှည်လျားတဲ့သမိုင်းကြောင်းရှိတဲ့ရစ်ပူဇော်ပွဲကြီးတွေဟာဘုရားမြတ်စွာရဲ့ကြိုးပမ်းချက်ကြောင့်နောက်ပိုင်းမှာရပ်တန့်သွားတယ်ရပ်တန့်သွားတယ်အဲ့တော့ဘယ်လောက်ထိအောင်ဒီသမိုင်းကြောင်းကြီးကရှည်တယ်လို့ဆိုတာသမိုင်းကြောင်းနဲ့ချီပြီးတော့ပြောရမယ်ဆို တာဂဝိမင်းကြီးရဲ့တမိုင်းဦးခစ်လို့ဆိုရမယ်တာဂဝိမင်းကြီးရဲ့မြတ်စွာဘုရားရဲ့အမျိုးသက်ကြတာဂဝိမင်းကြီးရဲ့အဦးအဆပုဂ္ဂိုလ်ဟာအောက်ကာကမင်းလို့ခေါ်တယ်အဲ့ဒီဘုရင်လက်ထက်ကလေးကရစ်ပူဇော်တဲ့စနစ်ကြီးဟာပုံနာတွေကတီထွင်ပြီးတော့ချမ်းသာခြင်းနဲ့ ကောင်းရသူကြီးဘုံကိုရောက်ခြင်းနဲ့စီစဉ်ဥစ္စာတွေတိုးတက်ခြင်းနဲ့တကူးချခြင်းနဲ့ဆိုတော့မင်းဆိုရာစာတွေတထေးတကြွယ်တွေဟာအကုန်ကြများစွာနဲ့တရားဝါတွေရဲ့အသက်ကိုမိမိတို့ကိုယ်တိုင်လဲရစ်ပူဇော်ပွဲမှာကိုယ်တိုင်လဲတတ်ဖွင့်ပွဲလုပ်ပြီးကိုယ်တိုင်လဲတတ်အများကိုလဲတတ်ခိုင်းပြီးရစ်ပူဇော်ခြင်းဖြင့်မိမိတို့ရဲ့ကံတရားတွေကိုကောင်းအောင် နောင်ဘဝကောင်းစားဖို့အတွက်ဆိုပြီးတော့သူတော်ဘာအသက်တွေကိုတတ်တဲ့ရစ်ပွဲကြီးတွေဟာဖြစ်ပေါ်လာခဲ့တယ်။အဲဒီရစ်ပွဲကြီးတွေဟာငါမျိုးရှိတယ်။ပထမဆုံးကဒီရစ်ပွဲအနေနဲ့မဟုတ်ဘူး။အောက်ကကမင်းကြီးရဲ့ရှေ့ပိုင်းမှာဆိုလို့ရှိရင်သူတို့ပြောတဲ့ရစ်ပွဲလို့ခေါ်တဲ့အရာတွေဟာတကယ်တော့တိုင်းပြည်အုပ်ချုပ်တဲ့မင်းတွေက ပြည်သူပြည်သားတွေရဲ့အကျိုးစီးပွားကိုလိုလားလို့ချမှတ်ပြီးတော့ဒီကျင့်သုံးခဲ့တဲ့သင်္ကားဝတ္ထုတရား၄ပါးတိုင်းပြည်ကြီးပွားတိုးတက်အောင်ဆောင်ရွက်လုပ်ကိုင်မှုတွေကိုပြမနာတွေကလိန်ညာပြီးတော့
ရှိပြောင်းပြီးရစ်ပူဇော်ခြင်းဆိုတဲ့အစီအစဉ်တစ်ခုဖြစ်အောင်လိန်ညာပြီးတော့ဘုရင်ကြီးကိုလှည့်စားခဲ့တယ်လို့ဒီလိုထပ်ကြတာထဲမှာဆိုထားတာရှိတယ်အဲ့တော့ဒါလေးနဲ့ပတ်သက်ပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်เนาะရသော်ဘုရားကဒီလိုအခြေအနေတွေကြောင့်မို့လို့ရစ်ပူဇော်မှုတွေနဲ့ပတ်သက်ပြီးတော့ဒီရှုပ်ချပြီးတော့ပြစ်တင်ခဲ့တာတွေရှိတယ် အဲ့ဒီမှာဩဇေယဆိုတဲ့အင်္ဂုတ္တရနိကေမှာလာတဲ့ဩဇေယတုတ်ဆိုတာဩဇေယဆိုတဲ့ပုံနာကနေပြီးတော့မြတ်စွာဘုရားကိုလာပြီးမေကွန်မေးရာကနေရှောက်ထားခဲ့တဲ့စကားလေးတွေနဲ့ဒီရစ်ပူဇော်ပွဲရဲ့အကြောင်းလေးတွေကိုတမန်ကြီးကိုပြန်ကြည့်မယ်ဆိုရင်အတ္တမေတံ တတ္တမေတံငကိုတော့ကသင်္ကားဝတ္ထုတရား၄ပါးတော့ကတတ္တမေတာပုရိသမေတာတမ္မာပါဒဝါစာပိယလို့ပါဠိဘာသာနဲ့ဒီလိုခေါ်ထားတယ်တတ္တမေတာလို့ဆိုတဲ့စကားအဘာတော့မြန်မာနိုင်ငံမှာလဲရှေးဟောင်းဥပဒေတွေဖတ်ဖူးတဲ့ပုဂ္ဂိုလ်တွေဒီသမိုင်းစာကိုလေ့လာတဲ့ပုဂ္ဂိုလ်တွေဒီစကားလုံးကိုကြားဘူးနေကြလိမ့်မယ် တတ္တမေတာအခွန်တော်ဆိုတဲ့စကားနော်တတ္တမေတာဆိုတာဒါဝချိုင်းနဲ့ရေးတဲ့မေတာတတ္တဆိုတာကောက်စဘာမေတာဆိုတာကောက်စဘာနဲ့ပတ်သက်ပြီးတော့ဘုရင်ရဲ့လိမ္မာပန်းနှမှုလို့သူတို့ဆိုတယ်အစင်လာရတိုင်းပြည်အုပ်ချုပ်တဲ့မင်းတွေကိုလူလူကတင်မြောက်ခဲ့တာဖြစ်တယ် တင်မြောက်တဲ့အခါလူလူတွေကပရိုမစ်လုပ်ထားဘုရင်တွေကိုအမခံချက်ပေးထားတာဘာလို့ဆိုရင်ဘုရင်တွေကတိုင်းပြည်အုပ်ချုပ်ရလို့လူလူတွေလိုလောကန်စားတော့ဖို့ရအချိန်မရှိဘူးဒါကြောင့်မို့လူလူတွေကအုပ်ချုပ်တဲ့အခအနေနဲ့အခွန်တော်ပေးချတယ်အဲ့ဒီမှာတတ္တမေတာဆိုတာမိမိတို့စိုက်ပျိုးလို့ရတဲ့စဘာတွေကဆယ်ပုံတစ်ပုံ ဘယင်ကိုအခွန်ဖြစ်ပေးတယ်စပါးဆယ်ရင်းရရင်တည်င်းဘယင်စီကိုပေးပဲအဲ့ဒီတတ္တမေတဘယင်တွေကဆယ်ပုံတစ်ပုံသာလင်းယူတယ်စပါးဆိုင်ပြိုးတဲ့ပုဂ္ဂိုလ်တွေကကိုးပုံရပြီတော့ဘယင်ကတစ်ပုံရအဲ့ဒီဘယင်ကိုတစ်ပုံဆက်တာတဲ့ဆက်တာလို့တိုင်းသူပြည်သားတွေကလည်းခြေနှက်ကြ လောကန်စားတော့တယ်သူတို့ကဆယ်ရင်းဆိုရင်တိုင်းသူပြည်သားတွေကကိုရင်းယူပြီးတော့ဘယင်အတွက်တည်င်းပေးတယ်အဲ့ဒါလို့ပြီးတော့ဘယင်မှာလဲလုံလောက်တယ်အဲ့ဒီအတိုင်းပဲအစင်လာအတိုင်းပဲတိုင်းပြည်ကိုအုပ်ချုပ်တဲ့အခါမှာစိုက်ပျိုးရေးလုံးကြတဲ့ပုဂ္ဂိုလ်တွေကစိုက်ပျိုးရေးလုပ်ငန်းမှာပျော်ကြတယ် ဘယင်ကိုဆယ်ပုံတစ်ပုံပဲပေးရတာဆိုတော့အခွန်ကလည်းမကြီးလေဘူးဒါကြောင့်မို့မှန်မှန်ကန်ကန်အခွန်လေးဆက်ပြီးတော့ပေးတာပေးကြတယ်ဘယင်နေတဲ့ကလည်းပဲလူတိုင်းလူတိုင်းစီကဆယ်ပုံတစ်ပုံရထားတော့သူ့မှလည်းအများကြီးရတယ်အဲ့တော့ဆယ်ပုံတစ်ပုံအခွန်ကိုသာကောက်စပါးတွေရဲ့တိနံတွေရဲ့အခွန်ကိုဆယ်ပုံတစ်ပုံသာအခွန်ကောက်ချင်းဖြင့် ဘုရင်မင်းကိုလူတွေကခြေနှက်ကြတယ်တိုင်းပြည်အုပ်ချုပ်တဲ့ဘုရင်ကိုခြေနှက်လို့ဘုရင်ကအဲ့ဒီစီကံအတိုင်းလိုက်နာသည့်အတွက်ကြောင့်တိုင်းပြည်သားတွေကခြေနှက်နှစ်သက်ပြီးတော့နေတယ်အဲ့ဒီစီကံအတိုင်းလိုက်နာမှုဟာတတ္တမေတာလို့ခေါ်တယ်အခွန်တုတ်သီးနှံတွေအခွန်တုတ်ကောက်တဲ့နေရာမှာလိမ္မာကျွမ်းကျင်ခြင်းကြောင့်တိုင်းပြည်သားတွေဟာဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဘုရင်ကိုအခွန်ပေးဖို
Purida made her. Payema muda, yadan is it. A 2 hour time be gag where boat drip. See, see ya. A mutanya de boguru. Chowla de jay, laza. Being ye a chimine. Chowla de jay, laza. Hurunga, seneco pure. Chowla de jay, ma, being a. Sazia, Dauziari, or Lazari, or Gonobe, Kugelu, Mujido, Hobo Miau.
အဲ့လိုထောက်ပံ့ပေးသည့်အတွက်ကြောင့်ဘုရင်အမှုတော်တန်းနေဟာလေကျင့်တတ်ကြတယ်ဘုရင်ကိုအားကိုးကြတဲ့အချင်းညိုကြတယ်ဘုရင်ကြီးကလည်းမှန်မှန်ကန်ကန်၆လဆာ၆လဆာပေးပြီးတော့အမှုတော်ထမ်းခိုင်းတယ်အဲ့လိုအမှုတော်ထမ်းခိုင်းတာပုရိသမေတ္တာလို့ခေါ်တယ်ဝန်တန်းနေပုံမှာလိမ္မာကျွမ်းကျင်စွာအုပ်ချုပ်မှုလို့ဆိုတာပေါ့ လေမကျန်းကျင်စွာအုပ်ချုပ်မှုအဲ့ဒီနီးနဲ့ဘုရင်ရဲ့အမှုတန်းတွေကလည်းကျင့်တတ်ကြအမှုတော်ကိုကောင်းကောင်းထမ်းကြတယ်ဒီလိုဆိုတာယမနိုင်ငံမှာရာဇဝင်ရကြည့်မယ်ဆိုလို့ရှိရင်ဘုရင်တွေကလက်ကအနေနဲ့မပေးဘဲနဲ့ရွာစားမြို့စားအဲ့ဒီရွာကထွက်တဲ့အခွန်တွေစားတော့ဒီမြို့ကထွက်တဲ့အခွန်တွေကိုစားတော့လို့ဆိုပြီးတော့ အခုခင်လို့တလားကိုဘလောက်နှုံးဆိုတာမျိုးသတ်မှတ်ပြီးပေးတာမဟုတ်ပဲနဲ့အခွန်ထွက်တဲ့ခြေရွာတွေမျိုးတွေကိုဘုရင်ကနေပြီးအမှုရန်ကောင်းတွေကိုပေးသွားကြတယ်။ဒါကြောင့်မလို့ပစ္စမသင်္ဃာနာတင်တဲ့မင်းတို့မင်းကြီးတို့ဆိုတာသူ့ရဲ့ခမည်းတော်တာယာဝတိဘုရင်ရွှေဘုံမင်းလို့လည်းခေါ်တယ်ကောမောင်စက်မှာအဲ့ဒီတာယာဝတိမင်းက ငယ်စဉ်ကသားတော်ပစ္စမသင်္ဃာနာတင်မင်းတို့မင်းကြီးကိုမင်းတို့မျိုးကိုပိုင်စားပေးတာမင်းတို့မျိုးကထွက်တဲ့အခွန်အောက်တွေသူသုံးပိုင်ခွင့်ရှိတယ်အဲ့ဒါကြောင့်မို့မင်းတို့မျိုးစားမှုမင်းတို့မင်းလို့တွင်သွားတာနောက်တခါဒုတိယသားတော်ကြတော့ကနောင်မျိုးကိုစားလို့ကနောင်မင်းသားလို့ဒီလိုနာမည်တွင်သွားတာအဲ့ဒါတွေကသူတို့ အခွန်ကောက်ပြီးတော့စားလို့ရတဲ့မြို့တွေအဲ့ဒါလိုဘုရင်ကြီးကအခွန်နဲ့တကွာပေးလိုက်တာဒါကြောင့်မို့မြို့နာမည်တွေနဲ့နာမည်ဖြစ်သွားတယ်နောက်ဆုံးမြန်မာဘုရင်တွေထဲမှာတီဘောမင်းဆိုတာလေတီဘောမြို့ကိုပိုင်စားရလို့တီဘောမင်းလို့ခေါ်တာထာဝရတော်မဟုတ်ဘူးအပြောင်းလဲလုပ်ပြီးတော့လည်းပေးတတ်တယ်ပေါ့အခွန်တို့များများထွက်တဲ့နေရာတွေ ရတဲ့မင်းကြီးမင်းသားတွေလည်းရှိတယ်အခွန်တို့နဲတဲ့နေရာရတဲ့မင်းကြီးမင်းသားတွေလည်းရှိတယ်ရှေးဘုရင်နေစနစ်ကတော့မြန်မာနိုင်ငံမှာမြို့စားရွာစားခံထားခြင်းဖြင့်ထိုမြို့ရွာတွေကနေထွက်ပေါ်လာတဲ့အခွန်တို့တွေကိုကောက်ယူပြီးတော့အသုံးပြုနိုင်တာဒါလကအနေနဲ့ပေးတဲ့သဘောပဲပေါ့ဒီလိုဆိုတာပေါ့နော်အဲ့တော့အခု ချောက်လတစ်ချိန်ကြမှာဘယင်ကစန္နယိခါတွေငွေကြေးတနာတွေမေမူရန်တွေကိုပေးတယ်တဲ့အဲ့ဒါကိုပုရိသမေတ္တာလို့ခေါ်တယ်နောက်တစ်ခါတမ္မာပါတလို့ဆိုတဲ့စကားကြတော့တမ္မာဆိုတာကောင်းမြတ်တဲ့နီးနဲ့အများကျဉ်းနှက်လောက်တဲ့နီးနဲ့ပါတဆိုတာစိတ်ထဲနှလုံးထဲကိုချီနှောင်ပေးတာ ဆိုလိုတာကစိတ်ထဲနှလုံးနဲ့စွဲသွားတာလူတွေရဲ့စိတ်နှလုံးကိုယူကျုံဆွဲဆောင်ထားတဲ့စနစ်ကလေးတစ်ခုကိုအသုံးပြုတယ်ဘုရင်နဲ့ဘယ်လိုဟာတော့ဆိုရင်ဒဏ်ကျင်းငွေမရှိလို့ဆင်းရဲမွဲတေနေတဲ့တိုင်းသူပြည်သားတွေကိုဘုရင်ကငွေကြေးဒဏ်တွေထုတ်ပေးပြီးတော့သုံးနှစ်အတိုးမပေးရဘူးအရင်တိုင် ဘုရင်ကြီးကအဲ့ဒါလိုထုတ်ပေးပြီးတော့ထားတာအဲ့ဒါကိုတမ္မာပါတလို့ခေါ်တယ်ကျေနပ်တယ်အလောက်ကံမရှိလို့ဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ငွေကြေးမဖူးလုံတဲ့ပုဂ္ဂိုလ်တွေကိုဘုရင်ကနေပြီးတော့တစ်ထောင်တစ်ထောင်စသည်အတူမယူဘဲနဲ့အရင်တိုင်ထုတ်ပေးတာအဲ့ဒါကိုမြန်မာနိုင်ငံမှာတော့အမတော်ကြီးလို့ခေါ်တယ်နဲ့တူတယ်အမတော်ကြီးငွေဆိုပြီးတော့တပည့်ဦးချုပ်တဲ့မင်းတွေကန
ကျွန်တော်တို့ကတော့ဘုရားရှင်ကိုပြီးတဲ့ငွေကြေးမျိုးတွေရှေးတုန်းကရှိခဲ့ပေါ့ဘီရင်နေလက်ထက်ကလည်းပြီးခဲ့တယ်ပေါ့တခါတော့ကသမိုင်းကြောင်းမှာဘာတွေးရတော့လို့ဆိုကောင်းမောင်ခဲ့ပြီးရင်နေလက်ထက်မှာဘိုးတော်မင်းတရားဆိုအလုံးကြားဘူးလိမ့်မယ်မင်းကွန်စီရီကြီးနဲ့ခေါင်းလောင်းကြီးတို့ကန္တော်ကြီးတို့เนาะ
ချင်းသေးကြီးဆိုတဲ့ကြီးလေးကြီးကိုတီထောင်သွားတယ်ဘီရင်ကြီးငယ်စဉ်ကဘရုံမြို့ကိုစားလို့ဘရုံမင်းလို့လည်းခေါ်တယ်အဲ့ဒီဘီရင်ကြီးလက်ထက်မှာသူကတက်တန်းလက်ရှိတယ်တက်တန်းတော်တော်ရှိတော့နောက်ပိုင်းမှာမိုးလီဝသမမှန်ကန်သည့်အတွက်ကြောင့်ဘီရင်ကြီးအသက်ကြီးပြီးတော့နောက်ဆုံးနိုင်ရဆန်ကန်သည့်အချိန်၃နှစ်လောက် အဲ့ဒီခေတ်ကမြန်မာနိုင်ငံမှာဒီမိုးခေါင်ရေရှားပြီးစားရေးတောက်တာခက်ခဲမှုနဲ့ကြုံရရတယ်။၃နှစ်လောက်လူတွေဒုက္ခရောက်ကြတယ်။စားရေးစားရှားပါငတ်မို့။ငယ်တုန်းကတောင်ကြားလိုက်သေးတယ်။တောထဲသွားပြီးကျွေးဥတွေတောင်တူးစားရတယ်လို့ကြားဘူးတယ်။တောတွေတောင်နေတဲ့သွားပြီးတော့ကျွေးဥတွေတူးစားကြ။ဆင်းရဲဒုက္ခနဲ့ စစ်ပြေးတဲ့အခါမှာအမှန်တမ်းဒုက္ခရောက်ကြတယ်။အဲ့ဒါလို့ဒုက္ခရောက်တာတွေကိုကာမိဖို့ဆိုပြီးတော့ဒုတိယကဘာစစ်တုံးကလည်းထမင်းချက်ထမင်းချက်ပြီးတော့ထမင်းကြောက်လှမ်းပြီးတော့ဆဝင်ဘုံနေတဲ့ထဲအဲ့ဒါလို့တင်းထားကြ။စစ်ဖြစ်ပြီးဆိုရင်အဲ့ဒီထမင်းကြောက်တွေယူပြီးတော့ရေစိမ်ပြီးတော့စားကြ။ ဒီလိုအခြေအနေမျိုးတွေလည်ကြုံခဲ့ဘူးတဲ့ပေါ့အဲ့ဒါလိုကြုံခဲ့ရတယ်အဲ့ဒီဘိုးတော်ပရုံမင်းလက်ထက်မှာနောက်ပိုင်းမိုးရီခေါင်ပြီးတော့ငတ်မို့ခေါင်းမာတဲ့နှစ်က၃နှစ်လောက်ကြာသွားတော့တော်တော်လေးဆင်းရဲသွားကြဘိုးတော်ကြီးလည်းနားရွာဆန်ရောဘာကြီးတော်မင်းဆိုတာတက်လာဒီဘိုးတော်တို့ဘာကြီးတော်တို့ခေါ်က မင်းတို့မင်းတို့ကနေပြီးတော့လှမ်းခေါ်တဲ့အခေါ်သူတို့လက်ထက်မှာရေးတဲ့သမိုင်းဖြစ်လို့ဘိုးတော်မင်းတရားကြီးလို့ရေးဒီမှာကိုဘိုးတော်လို့မအောင်မေးနေနဲ့မင်းတို့မင်းရဲ့ဘိုးတော်ပြောတာဘာကြီးတော်ဆိုလဲကိုဘာကြီးအောင်မေးနေနဲ့မင်းတို့မင်းရဲ့ဘာကြီးတော်မို့ဘာကြီးတော်လို့ပြောတာနော်အဲ့ဒီဘာကြီးတော်မင်းတရားနန်းတက်လာတဲ့အခါမှာ တိုင်းသူပြည်သားတွေကိုခုလိုတမ္မာပါတဆိုတဲ့စနစ်ကိုကျင့်သုံးခဲ့တာရှိတယ်လူတွေရဲ့စိတ်ကိုဆွဲဆောင်သူကနန်းတက်လာတဲ့အခါမှာနန်းတက်မိန်ကွန်းအနေနဲ့သူဘာပြောလဲဝါသနာပါလို့ရှိရင်ကုန်းမောင်ဆယ်ရာဇဝင်ကြီးကိုဖတ်ကြည့်အဲ့ဒါမဲ့ပါတယ်ဘာကြီးတော့မင်းနန်းတက်တဲ့အခါမှာနန်းတက်တဲ့အခါမိန်ကွန်းပြောတယ် အဲ့ဒီမိန်ကွန်းမှာသူဘာပြောလဲငါ့ကိုချစ်ရင်ပြည်သူတို့ကိုချစ်တယ်ငါအကျိုးစီးပွားကိုလိုလားရင်ပြည်သူတို့ရဲ့အကျိုးစီးပွားကိုလိုလားပြည်သူဘန္တာကိုမျက်မုံးမကြိုးကြနဲ့တာသူအမှုရမ်းတွေကိုမိန်ကွန်းပြောတာနော်ငါ့ကိုချစ်ရင်ပြည်သူတို့ကိုချစ်တယ်ငါအကျိုးစီးပွားကိုလိုလားရင်ပြည်သူတို့ရဲ့အကျိုးစီးပွားကိုလိုလားပြည်သူဘန္တာကိုမျက်မုံးမကြိုးကြနဲ့မင်းတို့မတရားမလို့ကျင်ကြနဲ့လို့ပြောတာ เนาะမတရားမလို့ကျင်တယ်ဒါကြောင့်မို့တိုင်းပြည်ဟာ၃နှစ်၃မိုးဆင်းရဲဒုက္ခငတ်မို့ခေါင်းမပြီးတော့နေတယ်အဲ့ဒါကြောင့်မို့လို့တိုင်းပြည်မှာအကောက်အစားကင်းနေမှန်သမျှအကုန်လုံးရုပ်သိမ်းအမိန့်ထုတ်တာเนาะကောက်စားတွေဘယ်နေရာမှမရှိအောင်ပေးတိုးတွေတခုမှမရှိဘူးလို့ဆိုလို့တယ်ဘယ်နေရာမှဝါးနဲ့တားပြီးတော့တောင်းတာတွေမရှိဘူး လမ်းပေါ်မှာတောင်းတာတွေမှန်သမျှအကုန်ခိတ်တွေအကုန်ပိတ်အထက်မှာမင်းတုံကင်းအောက်ပိုင်းမှာကြောက်တလုံးကင်းဒီနှစ်ကင်းကိုသာလဲတိုင်းပြည်လုံခြုံရေးအတွက်မြို့တော်နေပြည်တော်လုံခြုံရေးအတွက်ကြက်ကြက်မတ်မတ်ဆောင်ရွက်ကြရမယ်လို့ရာဇဝင်မှာဖတ်ကြည့်ဒီတိုင်းပါတယ်နော်အဲ့မှာတောင်းတာတဲ့စကလုံးလေးတွေကလည်းအမှန်တမ်းလှပါတယ် ငါအကျိုးစီးပွားကိုလိုလားရင်ပြည်သူတို့ရဲ့အကျိုးစီးပွားကိုလိုလားတဲ့ပြည်သူဗန္ဓာမျက်မုံးမကြိုးကြနဲ့ဟောဒီလိုပြောပြီးတော့၃နှစ်၃မိုးငါအခွန်လွတ်သည်အခွန်ကောက်စားမရှိစေနဲ့တနင်္ဂနွေနေ့မှာအခွန်ကောက်တာတွေမလုပ်ရဘူးကင်းကွန်နှစ်ခုပဲထားမင်းကွန်ရဲ့ဒါမြေကျောင်းကိုပြောတာနော်အေယာဝတီမြေကျောင်းမှာရှေးတုန်းကမြန်မာနိုင်ငံရဲ့ စစ်ပွဲတွေအတွင်းမှာအရေးပါဆုံးကရေတပ်ဖဲစင်တပ်ပြီးရင်မြင်းတပ်ပြီးရင်
เลดัดเยดัดลูกคอเลยคุกเกลือเลดัดเอาไม่ใช่ไอ้ทว่าเส้นอมเวรียามาเมียนสียาเมียนอมเวรียามาเลสียาเลหายเยดัดไปตัวเอร่าจะมาลูกสีลังคีโกที่กัดทาบีโรอเมนทบยานับเสด็จปุ๊บเอร่าบาจีโรนันเดคาซามาอเมนทบยานเลยจ้าแต่หนูบีดารีตัวนี้ตัวมู เสียเดียวกันยาวดีด้วยเจ้าตุเลเทมาขอนดูดีกว่าตุนิดลอยเดไม่เป็นยาวอ๋อที่ลุลอดานะก็มาเสียยาส่วนบาจิโร่นั่นเป็นเพื่อนกูพัชิปอ่ะเอเรลูถ้ากูตั้มมาปัตตาลูกคอร์ดไปตั้มมาปัตตาสุระได้หนูวิดาเรียนนั่งลงกูเสียสองปีโร่ชินาอุนทาร์เรปอ่ะได้หนูวิดาเรียะ เจสุเดียร์เลยเป็นยี่หัวชิคเกนยาเอร่าได้หนูบิดาเรียบมาชิมยองมูดคือเวลที่เราสวดมาวาซาเปียสุราเป็นยังไงก็งาเป็นยังสวดบิดอให้กองเงาดูบาญญาดิลูมาขอบูเดอ่ะแต่สิเนี่ยมาขอบูอ่ะบ้าขอดีบ้าปอเนาะอ่ะมาขอดีมา ที่ลูกขอบีโร่ที่ได้หนูบิดาเลยอาลุงอันนี้บีโร่เช่นเจี๊ยพ่อยาเลยสักลุงกูต้องบีโร่ได้หนูบิดาเลยเนี่ยสั้นๆเลยแต่คาร์ว่าสกายสิ่งที่มีเจ้าที่ยาส่วนนี้มาไว้ป่าเลยยามายาส่วนนี้อะไรไปพัดเด่นเลยยามาลุงยูรีอ่ะพัดเด่น เอ็มดามาพัดเด่นพัดได้เลยนโปเลียนเนาะดีเลยดีจันเซตันดีจะมาดีละแต่คารองอ่ะจันเจ้าเนาะดีเลยจันเซตันมาดีละพี่เอ็มยามายาส่วนเนี่ยมาเลยทุกคนเสียดีเสียก็ยังบ่มีบารีบลูสองยังแค่เรื่องสุราจีเด่นเนี่ยปอนเนาะไอ้ทำไมเมียสีเนี่ยจีเด่นไอ้ที่มาสกายสีดูเมงอ่ะแต่เนี่ยกูอุริเดียงคาราจะท่องยุบปีมา แต่นี่กูอุริเดียงกาธาจะท่องยุบปีมาตัวตามยี่ลงงานนี่กูเล่าเด้อเนี่ยมันเนี่ยซ้อนๆอุริเดียงกาธาจะท่องยุบเด้อยันนี่ส่วนอภิเดียงกาธาจะท่องยุบเด้อมอราปริกูยุบปีเดียวมาตัวเล่าเสียงกิจการนี่กูเล่าเด้อแต่ยังดอกเบี้ยนี่อะไรอุริเดียงกาธายุบนี่ละจะท่องมาเบี้ยเด้อเสาร์เต็มเสียดีสีดีกูเสาร์นี้จ้า เป็นยี่เนี่ยยูปีโร่ท่าเรือลายอ๋อเป็นยี่เนี่ยเป็นยี่สิข้าจ้างเว้นเช่าเลยป้าตัวปีโร่ส่งช่วยเจ้าหนี้ตัวปีโร่เป็นยี่เป็นยี่เมียร่ะอากูรู้เบียร์ยาร่าร้องขอร่ะอากูรู้ลูกเบียร์ขอร่ะเนาะอากูรู้เบียร์ยาร่าร้องส่งสกายงานอะไรเสียดูมาเดียวสกายอยู่ชาวยังงานนี่ดูเรื่องค่ะช่วยอุดรีร่ะอะไรต่างๆกันร่ะเนี่ย เออวิญญาณว่าเบี้ยวร้อนสุดอากูรู้ยาวจ้าตาเวเร่เมียจีวอลไล่บีโร่ดูว่าลาเร่แต่เนี่ยกงดูเลยเวทย์ยามายามาโมฟูเร่ดูกันเนี่ยดูยาระกงพยัญเปย์ลุบอยู่เลยเนาะยาวจ้าอันเนี่ยดูจีว่าลาเร่ที่มีอุดมียาตูไทยลุยาระแต่ยามามันอยู่เนี่ยกงพยัญเปย์ลุสุบิสกันสิทุเมียที่ลุไม่ชัดเออเราเลยทำไมเนี่ยมามาดันเดินทาราชิดเนาะ ยาส่วนนี้มาพัชิเอร่าเรียกตั้มมาปัตตาลูกขอรับเนาะเอ้อกูรู้ลูกขอรับวาซาปิยะชุดอะไรสักอย่างยันจีเรสักอย่างผู้ยันเนี่ยอะไรแบบตัวเนี่ยแต่เสียห้องไปยันนี่เสียห้องไปยันนี่ก็ที่เลี้ยงกูเต็งเอาทุกที่อะไรวะไปยันนี่จินตัวเนี่ย ใจนั้นเนี่ยใจหนูปีนั้นเนี่ยเป็นยังไงสิ่งเหล่านี้เยอะไปหรอแต่สิ่งใดเหล่านี้พี่อ๋อเป็นยังไงไรนะจินตนาเนี่ยจินทงจะคุ้มเองตาตาเมียตาทบบอลอะไรที่นั่นเนี่ยเสวงดูบ่เมฆของเก่าเช่นปุริตาเมียตาหมู่ร่างเก่าอย่าร่างเก่าเนี่ยลาซาพี่วาวาปีเช่นชาวนาที่ใจปีเช่นตามมาป่าตา เสียเรื่องปกติโอ้อดูไม่อยู่เวเน่เวโรทุกเชื่อไปเจนตอนนี้อดูไม่อยู่เวเน่ไปเจน
Wasabiya. Dainuvi dari ne sasam jojare kama. Uliru, adoru, akuru. Tilo zagari ne sato viro. Sagap jojin. Tileguha. Tengavutu dia levalu. She many sin sekua. Tilo chendon lager. Aukaka many letter. Tajatagwim yosu. Satin beat up Chipolare, Aukaka mini, a letter yaw de Kajaro. Ponariga, Balojar, Tisagaloni, take it, Pyongjijar. Tata mira, so there's a galong with Nago, ah, Pip Yong like the door. Sagaloa, Cassanego, Atta mita, Mira, so rale, Adinian, so there's a galonga, Debe Gandivido, Mira, so that Tapia Chancellor, take it with you, Labia. No. ดรุบยองไล่บงอ่ะอัตตเมตตาเมียนนี่โกตับปิยิปุโสจินสุดะอ๋อชิปวยตะคูဖြစ်ล่ะปุริตาเมตตาลูกယောက်จ้าတွေကိုตับပြီးတော့ยิปุโสจินဆိုတာปุริตาเมตตาตัมมาปาตะဆိုတာนွားတွေကတဲ့လှဲမှာတတ်ထားတဲ့တဘိုးဆိုတာရှိတယ်အဲ့ဒီတဘိုးမှာနွားလည်းပင်နဲ့ นัวบะคงเนี่ยเตะในญาเบ้มาที่อป้องนับป้องมาที่ตะโบจี้สร้าเลดิว้าว้าจ้องนี่โทษราสิเดบ่นัวเบ้ถั่วไม่ตั้วอ๋อไอ้ตะโบจี้สร้าโดกกูปิดพี่รอจ่าในญามายิปลินเตะพี่รอยิปุโสเดสนิทกูตัมมาปาตะโลอธิบดีพ้นสู่เดตรุอ๋อเปี่ยงล้วยตั้วราอธิบดี วาสาเปยะဆိုတာကြတော့วาสาဆိုတာထောပတ်တို့အဓိပ္ပာယ်ရတယ်မန္တန်နေနဲ့ရွတ်ဖတ်ထားတဲ့မူလကဝါစာပေယဝါစာပေယဝါစာဆိုတာစကားမူလကစာလုံးကနေဇာခွဲအဖြစ်ပြောင်းပြီးတော့ဝါစာပေယဆိုပြီးတော့เนาะဒီဝိလေကြောင့်မလောက်တာစကားလုံးအဓိပ္ပာယ်တွေကိုပြောင်းပြစ်တယ်วาสาเปยะဆိုတာမန္တန်နေ มันดันสุฏฐะเดทอบัตตุสีโรตอกปิ๊ดยิปุโซราวาซาเปยะนาวปิ๊ดนิระกะนิระกะละสุนะบาแลลุซวยชีตะเมียโกป่ายตะเมียริโกอกုံลุงตะกาพ่นปิ๊ดโกราวนี่บันดาไรติอกုံลุงตะกาพ่นปิ๊ดชีตะเมียอกုံหลุยะเดชิปวยฮอนิระกะละชิจิง 5 မျိုးဖြစ်သွားပထမ ကတော့တတ္တမေတာပုရိသမေတာဝါစာပေယတမ္မပါဒဝါစာပေယဆိုတာဘုရင်နေနဲ့တိုင်းသူပြည်သားတွေဆက်ဆံရေးမှာဘုရင်နေကျင့်သုံးတဲ့သင်္ကန်းဝတ္ထုတရား၄ပါးအဲ့ဒါလိုကျင့်သုံးသည့်အတွက်ကြောင့်တိုင်းသူပြည်သားတွေကလည်းဝမ်းမြောက်ကြတယ်ဝမ်းမြောက်ပြီးတော့ဘယ်အိမ်မှတကားပိတ်တယ်လို့သိမ့်မရှိတော့ဘူးအဲ့ဒါကိုနိရကလာလို့ခေါ်တာအဲ့ဒီတုန်းကအိမ်တကားပိတ်တာမရှိတော့ဘူးတိုင်းပြည်ကတာယာဝါပြောပြ
ပြောပြောပါပါနဲ့အဲ့လိုနေကြတယ်တဲ့တိုင်းသိပြီးသားတယ်အဲ့လိုဖြစ်နေအောင်တိုင်းပြည်ကြီးပွားတိုးတက်အောင်ဘုရင်ရဲ့တင်ဃဝုထုတရားလေးပါနဲ့ကျန်ဆောင်ခဲ့တာကိုပုံနာတွေကလီဆယ်ပြီးတော့သူတို့ဗြဟ္မဏတွေရဲ့ဒီစာဘောက်ထွင်တဲ့အနေနဲ့ဒါတွေကိုရစ်ပွဲကြီးငါမျိုးဖြစ်ပြောင်းလဲပြလိုက်တယ်သူတို့ပြောင်းလဲပြီးတော့ရှေးဟောင်း สารีเดิมมาป้าตะยองๆบิญญีสิโกตันโนอุติญญาเอริยีปวยริโกปูโซเมย์ဆိုလို့ရှိရင်နောက်မွားมาလဲကောင်းသာသူကြီးရုပ်မယ်ဘုံတော်တွေတကူတော်တွေကံတော်တွေတိုးလာလိမ့်မယ်စီစဉ်ဥစ္စာတွေတိုးတက်လိမ့်မယ်ဒီဘွားမှာเนาะအစွမ်းတကူတွေတိုးတက်လာမယ်ဘုံတော်ကံတော်တွေတိုးတက်လာမယ်တည်တဲ့အခါမှာလဲနတ်ပြည်ပြမပြည်ထီအောင်ရောက်နိုင်တယ်လို့ လေညာဝါရဖြန့်ပြီးတော့ရစ်ပွဲကြီးတွေလှုပ်လာခဲ့တာအောက်ကကမင်းကြီးကိုနားချပြီးအောက်ကကမင်းကြီးကလည်းသူ့ရဲ့ဆရာပုံနာတွေပြောတဲ့စကားကိုမကျော်လွန်နိုင်ဘူးစဉ်းစားနိုင်စွမ်းမရှိတော့သူတို့ပြောသည်မလိုက်ပြီးတော့လှုပ်ရင်းကနေပြီးတော့အိန္ဒိယနိုင်ငံတနိုင်ငံလုံးဟာသာသက်ရစ်ဆိုတဲ့လက်ချောင်းသွေးနဲ့ရစ်ပူတော်နဲ့စနစ်ကြီးဟာရသော်ဘုရားပွင့်တော်မူသည့်ထီအောင် ရှင်းတန်းလာခဲ့တာကြောက်စရာကြီးပေါ့နော်ရသော်ဘုရားကအဲ့ဒီ
ตากองนี่ตัดพี่รอสิปูโซเรสนิจิโกอจีเจสันเจพี่รอได้เพชรแค่ยาได้เพชรแค่ยาเลยเอริสนิจิฮะเลเลเน็ตเจ้าตัวเราไม่เอาผู้เอากระกำมินเลเทกเรกันนี่พี่รอพี่บอกอะไรตาตาเยจีดีฮะแต่ในงานเราตัวเยเยเช่นเยเยตีพี่รอยาสอบยาเลเทที่เอา ฉันทำวิปัสสนาเรียนสาวบ่าวทรวงนี่จารุไหมตับเชียบีโรที่เราเย็บผู้สอนจ้าเอเอร์นี่เป็นแบบนี้โอ้เสียตัวดำมาโอ้เสียสุดเลยถ้าพยายามเลยที่ยาวนานแล้วตัวรู้กันที่เมื่อก่อนนี่กูเมื่อไม่ใช่ดีแต่ก่อนนี่กูเย็บผู้สอนไหมโอ้เสียสุดเลยปุ่นนั่งยิ่ง ยาสับยาสีลาวีรบาบยาหรอบ่วงปีน้องขอรมอเย็นยังวันนี้ดีเสียงขอรมาฮาเลยยิบผู้จราหูชิมวันดลาเร่ไม่ละเนาะยิบผู้จรามือเร็วชิมวันดลาหรอสูตรว่าเราเย็บผู้จราลูกเสียงก็ดูดียาวเดชซีเซอซารีปูนิกันนี่ดูเด็ดเด็ดแล้วตาบกการีดูเร่ที่ลูกจะดีรีดูเร่ลูกที่ลูกสูราหู อะไรกูอารมณ์ยงจีเนี่ยจ้ะอะไรยงจีเนี่ยตั้งไว้ในมามยาสอบยาโยบาดลาลุสุเรมีกุมีร์ฮะเว้ยเนาะพอวันปีโนขอรมอเย็นยังวันนี้ดีเสียงขอรมาฮาเลเว้ยจิบเป้กูชิมวันบาดลาลุมีร์อ่ะยาสอบยากับพี่เลยนักข้ออาหารเจ้ามันนะตั้งเป็นเย็นยังวันนี้มี นับหน้าหันตาบันยินยันน้าวันนี้มีงาหายิบเว้ยมันเดียวกูไม่ชิมวันมูเร่ยิบเว้ยมันเดียวกูงาไม่ชิมวันมูยิบเว้ยมันเดียวกูไม่ชิมวันดาเล่มหอบผู้นักขบยอดนะสรุปแล้วก็ยิบเว้ยมันเดียวกูงาไม่ชิมวันมูสุดละ แต่ช่วยยี่ปวยกูรองาชิมวันเนี่ยแต่ช่วยยี่ปวยกูงาไม่ชิมวันมูลูที่เราสรุปบอกเนาะยี่ปวยอารมณ์กูงาเชื่อชาละเลยมั่วผู้ยี่ปวยอารมณ์กูเลยงาชิมวันน่ะเลยมั่วผู้ที่เราแยกสอบยากะพี่ไล่เด็กข้าจารอโอเสียสุดเลยปูนาจิกะพี่ไม่เลยเป็นลูกยี่มิวกู อาชีพยากะไม่ชิมวันได้เลยเป็นลูกยี่มิวกูไม่ชิมวันได้เลยลูกสาวเอ๊ะงาไม่ชิมวันเนี่ยยี่ปวยสุดละเอรียี่ปวยมาเลยนัวรีตัดเดสิดีตัดเดตูรีตัดเดทุเรียนตัดเดสุดเลยยี่ปวยมิวงาไม่ชิมวันมูดีลูกตัดเช้าบีรอยี่ปวยสุดเลยยี่ปวยมิวงาไม่ชิมวันมูปะบีลูกไม่ชิมวันอะไรสักอย่างเอลูกปวยมิวเบ็ดดูร้องงามมาลาบูด เอาเดี๋ยวนี้ตัวนั้นนี่นั่งบีรอเล็กอะไรไปตัวส่วนนี่เล็กดีเนี่ยเยอะเสียเสียตันดีเลยยี่ปวยกูเบ็ดดูร้องงามมาบ้าลูกค้ามอบดูว่ามาลาเพื่อยังหันหน้ามาเลยอะไรปวยมีอุตยามมาหอบผู้เลยเป็นลูกยี่ปวยมีอุตยามก่อนมาชิมวันนู้นสุดเอ้ยยี่ดีตัดว่ากูมาไม่ตัดผู้ตั้งมือพิมพ์มือเรียมาบ้าบู ในซาดานาสุเรปุ่มฮะที่ลูดันปีราเรตุระบะเดดีมัตตาเพเนลูลูเก่งเก่งกูมาชีเรปิเซโอซาเรกูลูราดานาดานากามุลูเดเอริลูยี่ปวยมิวดังอาชิมวันเนปาบิลูร้องสุยเอริยี่ปวยมิวกูตุระกาวนี่ก็จ้าวจ้าเรยานาปกุริจ้าวจ้าเรเอาเดลี ส่งเราเนี่ยส่งกันเดส่งลูเรสุรเยี่ยบวยมิวรีทั้งเลสลูราเวลูเรดันเนี่ยปูโซเรสุรเนี่ยมาตากองนี่อยู่ตัดเดเยี่ยบวยมิวสุรเนี่ยงามชิมวันมูลุเมื่อสัปดาห์ที่รีเลนเลนที่เราไม่จ้าเลยเอเรลูไม่จ้าปีเรียกข้ามาคนนั้นก็เยี่ยบวยรีเจ้าเนี่ยปัตเตวี ยาสับยาเปล่าอัตตาเมตัมปุริตาเมตันตัมมาปัตังวาสะเปียนดีระกะละ
Mahajinya Maharamba Nadi Hondi Mahabala. Edawari Ojija Nisade Jibwajiri. Mini Napsade Eri Adami Rasure Jibwajigo Lode Kama. A Chu Yinne a Bo Yesure. A Chanya Yin Naku Padire. Eri Jibwan Naku Adami Rama. Mien in Tata Mohu. Jitai Mount Nasatai Babido. Tagong mong blaw tatong so, ngaya kose ne konakong tatere. Kenere hari mabuli. Ngaya konase ne, ngaya kose ne konakong tatbiro. Eri teme, mieji ne, lu yao jaga loe, janare kong lure. Miai kong jaga kanyane, jibwere ba. Tata lewe, dwe chong si, lura dana le, sida miari, amyaji. She bought a cousin, the tea the dream alone. Dammy Ojo de Bianni Malone. A go jale, a lunchy mare, Tirosura, no? And I really lose him you, she bought me, I know I'm chima mood. Ada made him, Purita made him, Tama Batan, Wasabi, and Niraklan, so Yijing Amu. Mahayenya, Maharamba, Nadi, Hondi, Mahabala. And I look at what I go, Nesabido. Lode jibweji riha. Longwa kaunyo chanam shibu. Kaunyo chanam abinai mu. Asila kasa kawosa. Vivida yata. Hinyari. Nadanta megata. Yenya upayandi. Mahedi no. Erelu. Siddhi turi darwari utade jibwemyu. တကယ်သူတော်ကောင်းတွေကဘယ်တော့မှမလာဘူးတဲ့အဲ့ဒီရေပွဲမျိုးဘယ်တော့မှမတက်ဘူးတဲ့ရေစာရင်ညာနေရာရံပါရစန်တိအနုကူလံတထအဇိလကာစကာဝောစဝိဝိဒာနိဋ္ဌဟင်ရေအနုကူလလို့ဆိုရဲအစင်လာယအမ္မတမသင်လျော်တဲ့ဒါနာကောင်းမှုတွေပြုကြတယ်လှူကြတယ်တန်းကြတယ်အနာရဝိသတိကြီးတို့လို ဆရာမမေတောင်းမဲ့ပုဂ္ဂိုလ်တွေကိုမန္တကြီးထိုးပြီးတော့တမင်ကျွေးတယ်ပွေးတယ်ဒီလိုလှူတာတွေတန်းတာတွေဘယ်သူကမှမညှင်းဆဲဘူးမနှိပ်ဆက်ဘူးကုသိုလ်ကောင်းမှုပြုတယ်အားလုံးလာလာတပြားတွေကျွေးတယ်ခီးသွားတွေကျွေးတယ်တောင်းစားတဲ့ပုဂ္ဂိုလ်တွေကိုကျွေးတယ်အဲ့ဒါလို့သရဝါတွေကိုမညှင်းဆဲတဲ့အလှူတန်းရင့်မျိုးကိုတော့နော်ကောင်းကျိုးချမ်းသာ ပေးနိုင်တယ်တင်စတမက္ကတာယဉ္ညာဥပယံတိမဟေတိနောသူတော်ကောင်းတွေတက်ရောက်ကြတယ်အေးဝံယဇေထမေတာဝီအေသောယဉ္ညောမဟာဖလောအဲ့ဒီယဉ္မျိုးကိုသာလုံးနော်သူများတတ္တဝါတွေတတ္တဝါတွေရဲ့အသက်ကိုမသက်ဖဲနဲ့လှူတယ်တန်းတယ်ပေးတယ်ကန်းတယ်ထောက်ပံ့တယ်ကူညီတယ်ဆိုတာဒါလည်းရစ်ပဲတဲ့ ตาตะยิปွဲတွေကိုတခုမှမြတ်စွာဘုရားမချီးမွမ်းဘူးလို့ဆိုတာအဲ့ဒါရစ်ကိုစန့်ကျင်ပြီးတော့ဟောပြောတာတော့မြတ်စွာဘုရားကရှေ့တန်းကနေပြီးဟောပြောခဲ့တာဖြစ်တယ်အဲ့ဒီပြမနာကြီးဟာမြတ်စွာဘုရားစီမေးမြန်းပြီးတော့သူဟာရစ်ပူဇော်မလို့လုံနေတဲ့တရဝါတွေစိတ်တွေတိုးတွေနွားတွေကြွဲတွေအဲ့ဒါတွေဖမ်းပြီးတော့ရစ်တိုင်တွေမှာခြိထားပြီးပြီ ချစ်ထားချီထားပြီးပြီမကြခင်ရေပွဲစပြီးတော့တတ်တော့မှာမြတ်စွာဘုရားတရားနာရဲ့လက်ရတဲ့အခါကျတော့အဲ့ဒီအုတ်စရာပုံနာကြီးဟာဒီတရဝါတွေကိုအကုန်လွှတ်လိုက်တယ်ပြန်ပြီးတော့ကြိုးဖြေပြီးတော့အေးစိတ်တွေတိုးတွေစိမ့်ဆိုတဲ့မြက်ကလေးတွေစားကြလင်းညင်းလေးတွေခမ်းကြမင်းတို့အသက်ကိုငါလွှတ်တယ်ဘယ်တရဝါကိုမှမတတ်ပါဘူးအားလုံး ပေးမဲ့ပေးလိုက်ပါတယ်လို့ဆိုဟောရေပွဲကြီးကိုဖြတ်သိမ်းပလိုက်တယ်။ဒါမြတ်စွာဘုရားဟာဒီပုံနာကြီးရဲ့အကျိုးကျေးဇူးများတာမကအတ္တခံရမလို့မဲ့ဆဲဆဲချီနောင်ဒုက္ခထားရတဲ့စိတ်တွေတိုးတွေဘာမသိညာမသိနဲ့တရဝါတွေသွေးရဲတန်ရဲနဲ့လဲပင်ပြတ်ပြီးတေးရမဲ့ဒုက္ခတွေကနေပြီးတော့မြတ်စွာဘုရားလွတ်မြောက်အောင်ဆောင်ရွက်ပေးခဲ့တာဖြစ်တယ်ပေါ့။ ลอกะ
If the mat tea out there, Lupio. A jija damalu. Tongaya, singaya, noangaya. Zipply my cheetabi, yet I need my cheetayani. Along with the light. The dani, waya, wadani, wayandu. The eagle lady, minu canago, taibazi. Yanu nu lady, minu saja. Ye choju lady, o taujaro, so we do. Tarawari will be me be like Hagono. Ero be me noari, Suraleve. Erilune bola rapsil out, no? Erilu ye puering on it, little bit of be like it, be me tarawari ham yal. Now, soma be me two wines of your doyan dress and a madame chapu be merry very bejat. Yamabi any letter dungale, be me two wines or a tabido. Tarawari, Madapu, Mapchapu, Bime, Birari, Shide. Eri Bime, Bide, Dorigo, Miga Dayado, Korabe. Miga Dayasura, Tamenda Kure, Biora Mopu, Miga Sura, Chili John Shide, Tarawari, Alongu, Solure. Dajamu, Di Dore Masside, Di Chili John Shide, Tarawari, Kasa. Chenget, the recently, Pedrawago, Mamadaya, Mapchaya, Bulu, Sure. Pime Dorigu, Mika Daya lo Kora. Mika Daya Sura. Tweza Jahore, Daniyama, Mika Daya Kora Mogu. The Chani Yarimaleve, Kimi, Mika Daya, Kima Sura, Dojiale, Mika Daya. Pime Beta. Erom Yamaro, Migra also, Daniyareve tweet. Tegero, Mika Dayagani, Migra onu, Tonglaraha. D. The message at the Ahore, Idi Petena, Tor, the Toreu, Solura Mogu, Dajamu, Miga Dayago, English Lupiane, Kajaro, Diapak Lupianale, Diapak Lupiani, Dreja, the main Bore Dor Domo, the main Uyen Lube, Dilu, Teenager, a man of Elo Solura Mohu, Tanga Dresandi, Bime Beda Pidoja, Sanctuary Lu English Lupian in the Yapo, Bime Tor, Sanctuary. Diapaso, the main the murepsi mapo. Solura, pedadawago, mamadayavu. Get the mapiavu, mapayavu, padadawago, mapazi, dapsia chimaloa, busure. Domurigu, migadaya lo cora. Piene at the mabido, be met beta. Pamajaro, be met all lo corre. Minomini letter got be met beat in the yari, miaji city. No, be met all lo, tamabido, josari, tobido, beta. Be met a mainly seated. Be any betty, jing at Darwari, Madaya, Mapsaya, so we don't be met door. Be met beta. Eh, Agule Ozia Bonajia. Yes, of Yadan Laya Bido. Do ye puzzle pandare? Chinon tare, Darwari, along with Lupido, go be met be like day. Da Ozia Totama. တယ်လို့ဆိုတာပေါ့နော်ဩဇာတုတ်တံမှာတယ်လို့ဆိုနောက်တစ်ခါအင်္ဂုတ္တမေတ္တာသုတ်ဆိုတာအထက်ကနိဗ္ဗာန်မှာပါတယ်အဲ့ဒီအထက်ကနိဗ္ဗာန်မှာကြတော့မြတ်စွာဘုရားကထက်သွင်းပြီးတော့ဘာပြောထားတော့ဘာဟောထားတော့ဆိုရေတတ္တတန္တံပထဝီဝိစ္စတဝါရာဇိတယောယဇမနာအနုပရိယက Ada medan, purida medan, dama badan, wasapi, and nirakalan. The chubi in the lene agu, tena agu ne. Maybe my seat at the channel and you take kite thing you beetle. Om yamu yare kajaro, palujaros, yipuzoja. Eri yipuzora, palu yiti puzora, also, conabio, ada meda. Yingo diga tata, the chadarawari le parabo. Purida mira, luyaujari tapido, yipuzora. Tama bada, tavochigo, pichabido, yaude niyama, shui shabi, shiplin debido, puzore, shipwemu. Tamure ulode. Wasabia, mandan sobido. Tare, Tobadu, Sido, Taubido, Yipuzore. Niregala, Goshirare, Gon Tobido, Luare, Banaride, Gon Puyare, Puembibido, Lugenelu, Baju, you.
ကုန်လုံးကိုချလှူတယ်နိရကလာရစ်ဆိုတယ်အဲ့ဒီရစ်တွေဟာတဲ့ဒီရစ်ပွဲကြီးတွေဟာမေတ္တာတာစိတ်တတ္တသူဘာဝိတ္တတာကလံပိတေနာနုဘဝန္တိတောလာတေတကြိမ်တခါမေတ္တာလေးပို့လိုက်တဲ့မေတ္တာစိတ်ကလေးရဲ့ဆက်ချောင်းစိတ်စိတ်တစိတ်တောင်တန်မိုးမရှိဘူးတဲ့အဲ့ဒီရစ်ပွဲကြီးတွေရဲ့ကုသိုလ်ကအဲ့ဒီရစ်ပွဲကြီးတွေလှုပ်လို့သူတို့ကကုသိုလ်ရတယ်ထင်တာ အဲ့ဒီရေပွဲကြီးတွေလှုပ်လို့သူတို့ကကုသိုလ်ရတယ်ထင်တာသို့တော်များစွာဘုရားကကြည့်တရဝါရီအားလုံးတရဝါရီချမ်းသာကြပါစေလို့မေတ္တာစိတ်ကလေးထားတာရဲ့ဆက်ချောင်းစိတ်စိတ်တစိတ်တောင်မှမမှီဘူးလို့သူတို့ပြောလို့တယ်အဲ့ဒီရေပွဲကြီးတွေဟာဘာတန်ချိန်မှမရှိဘူးဟောလူတွေရဲ့ခံယူချက်ကိုပြောင်းလဲစေတယ်သူတို့ထင်တာကရေပွဲကြီးတွေလှုပ်လို့ရှိရင်ဘုံတကိုးတွေတိုးတက်လာမယ်စီးပွားဥစ္စာတွေတိုးတက်လာမယ် သေးလို့ရှင်ကောင်းရသူဒီပုံရောက်မယ်ကောင်းငင်ပုံရောက်မယ်ဆိုတဲ့ရည်ရွယ်ချက်တွေနဲ့အကုန်ကြချီးမားစွာခံပြီးတော့နောက်ဘဝကောင်းစားရေးကိုလုပ်ပြီးရစ်ဖို့ဆိုကြတာဟုတ်အဲ့ဒီရစ်ဖို့ဆိုမှုတွေဟာမေတ္တာလေးတစ်ချက်ပို့တဲ့တန်ဖိုးတောင်မရှိပါဘူးလို့မြတ်စွာဘုရားကဒီလိုဟောတာဒါမရှိဘူးဆိုတာလုံးဝကိုတားကောင်းနေတတ်ပြီးတော့လှုပ်ထားကြတော့လုံးဝမရှိဘူးလို့ပဲပြောရ တစိတ်တောင်မမိဘူးဆိုတော့လုံးဝတန်ဖိုးမရှိဘူးကုသိုလ်လုံးဝမရဘူးလို့ပြောလို့တာကုသိုလ်ရတယ်မဟုတ်ဘူးလို့အဲ့ဒါလို့ရစ်ပွဲကြီးတွေကိုဥဆောင်ပြီးတော့တာသရစ်ပွဲကြီးတွေကိုမြတ်စွာဘုရားအိန္ဒိယနိုင်ငံမှာတားမြစ်ပိတ်ပင်ခဲ့တယ်ဘာနာတိဘာတာဝေရမဏိသိက္ခာပရံသမာဓိယာမိဆိုတာကိုငါးပါးတိလာထဲမှာရှေ့ရန်တင်ပြီးတော့မြတ်စွာဘုရားကြိုးပမ်းအားထုတ်ခဲ့လို့ဒီကနေ့ခေတ် အိန္ဒိယနိုင်ငံဟာဒီရစ်ပွဲနဲ့သွေးဆွန်းသွားတာမရှိတော့ဘူး။မြတ်စွာဘုရားရဲ့အောင်မြင်မှုလို့ဒီလိုပြောရအောင်။သို့တော်တချို့စာအုပ်တွေကတော့ဟိန္ဒူဝါဒဟာယခင်နေ့တတ်တတ်လို့စားတဲ့ဟိန္ဒူဝါဒဟာမြတ်စွာဘုရားမပွင့်ခင်ကတည်းကရှိတယ်လို့ရေးကြတယ်။ပွင့်ပွင့်လင်းလင်းရိုးသားတဲ့စကောလာတွေကအဲ့ဒါလို့မရေးဘူး။ ရှေးဟောင်းပရမနိဇင်းလို့ခေါ်တဲ့ဒီဝါရာကြီးမှာဆက်ခရိဖိုက်ရှိတယ်ဟိန္ဒူဝါရာရောက်လာတဲ့အခါဆက်ခရိဖိုက်မဟုတ်တော့ဘူးဒါကြောင့်မို့လို့ပြောင်းလဲမှုဒီပြောင်းလဲမှုသည်ဘုသူ့ရဲ့ကျေးဇူးလဲလို့ဆိုမြတ်စွာဘုရားရဲ့ကျေးဇူးလို့ဒီလိုပြောတယ်နောက်တစ်ခုကတော့အာဟိန္ဒတရားကိုတွင်တွင်ဟောတဲ့နိကန္ဒနာဒပုဒ္ဒါလို့ဗုဒ္ဓဆာပေမှာပါတဲ့နိကန္ဒ အိန္ဒိယနိုင်ငံမှာယနေ့ခေါ်နေတဲ့ဂျိန်းဖျားပေါ့နော်သူကလည်းအာဟိန္ဒတရားကိုဟောကြားခဲ့တာအဲ့ဒါကြောင့်မို့လို့နိကန္ဒနာတပုဒ္ဒရဲ့ဝါရသုံးပုံဂျိန်းဝါရနဲ့ဂေါတမဗုဒ္ဓတို့ရဲ့အဆုံးအမကြောင့်ဒီကနေ့ဆက်ခရိဖိုက်လို့ခေါ်တဲ့တသက်ရေးကြီးဟာယက်တန်သွားတယ်လို့ဆိုတာပေါ့နော်ယက်တန်သွားတယ်ဒါကြောင့်မို့ ဟိန္ဒူတွေကတော့အများသောအားဖြင့်သူတို့ဟာဗြဟ္မဏဝါဒနဲ့အတူတူပဲလို့ဒီလိုထင်ကြတယ်ပြောကြတယ်သို့တော့ဗြဟ္မနိဇင်းမှာ sacrifice ပါတယ်ဟိန္ဒူမှာ sacrifice မရှိဘူးဒါထူးခြားချက်ပဲဒီလိုဆိုလိုတာပေါ့နော်အေးမြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားကအခုလိုလောကသားတို့အတွက်ကြိုးပမ်းတော်မူခဲ့တာလောကသားတွေအတွက်များစွာအကျိုးဖြစ်ထွန်းခဲ့တယ်နောက်တစ်ခါ အင်္ဂုတ္တရနိကေဒုတိယအခိတုတ်ဆိုတာတတကနိဗ္ဗာန်မှာပါတယ်အဲ့ဒီမှာဥက္ကဋ္ဌသရီရာဆိုတဲ့ပြမနာကြီးကသုံး900ဆင်900နွား900တရဝါရီ900900900စီရှစ်တိုင်နေလောက်ပြီးတော့အဲ့ဒီမှာချီနောင်ထားတာလက်ချောင်းသွေးနဲ့ရစ်ဘူးစော်တော့မယ်အစီအစဉ်လုပ်တယ်ရစ်ပွဲကြီးကြီးကျယ်လှုပ်ဖို့
เออพระสวัสดิ์ศีลาတော့พญานามไอ้ตรงอาชญานนาแล้วရှိတယ်သူကพระศรีရောက်တဲ့အခါကျတော့ဘာပြောတော့ဆိုသူတံမေတံဘောဂောရမအခိတအာရဏံယူပတ္တဥဒ္ဓပနံမဘလံဟောဒီမာနိတန္တမိကိုယူတယ်ဆိုတာအိန္ဒိယနိုင်ငံမှာမိပူဇော်ဖို့ဆိုမွေးရနေမှာမိလေးကိုယူထားလိုက်တာဘယ်တော့မှမငြိမ်းအောင်ထိန်းထားတယ်အဲ့ဒီမိလေး အဲ့ဒီမိထဲမှာထောပတ်တို့စီဥတို့ထက်ပြီးမနန်စုတ်တယ်မိနတ်ပူဇော်တယ်လို့ခေါ်တယ်အခိတာလာဆိုတဲ့စကားလုံးကဗမာပြည်မှာတော့မိတင်းကုတ်လို့ပြန်လေးရှိတယ်တကယ်ကတော့မိပူဇော်တဲ့နတ်ကုန်းကိုခေါ်တာမိပူဇော်တဲ့နတ်ကုန်းကိုဆွလို့တယ်ထမင်းချက်တဲ့ဟာကြတော့မိဖို့ကြောင့်ပေါ့နော်ဟောကြတော့အခိတာလာတော်တော်များများက အိန္ဒိယနိုင်ငံမှာမိပူဇော်တဲ့နတ်ကုန်းပဲအဲ့ဒီလိုမိကိုယူထားခြင်းဟာလည်းပဲအကျိုးကြီးမားတယ်ကောင်းကျိုးချမ်းသာတွေအများကြီးရနိုင်တယ်ရစ်ပူဇော်ဖို့အတွက်ရစ်တိုင်တွေထူထားခြင်းဟာလည်းရစ်တိုင်ထူတယ်ဆိုတာရစ်ပူဇော်ဖို့တားကောင်းတွေဖမ်းတယ်ရစ်တိုင်မှာခြိထားတယ်ရစ်နဲ့ပတ်သက်ပြီးတော့လုပ်ဆရာခံဆရာတွေအကုန်လုံးလုပ်ထားတယ်ပေါ့နော် အဲ့ဒါဟာလည်းပဲကြီးမားသောအကျိုးရှိတယ်လို့သူကြားဘူးပါတယ်တဲ့ရသော်ဘုရားကိုအဲ့လိုရှောင်းတော့ဘုရားကငါလည်းပဲအဲ့တိုင်ကြားဘူးတယ်နော်ငါလည်းပဲအဲ့လိုကြားဘူးတယ်ဆိုတော့သူကဘာပြောတော့ဆိုဒါဖြင့်အရှင်ဂေါရမနဲ့ကျွန်တော်တို့ဟာလုံးဝထပ်တူညီမျှတူတာပဲလို့ဘုရားကလည်းသူကကြားဘူးတယ်ပြောတော့ငါလည်းကြားဘူးတယ်ပဲပြောလိုက်တာသူမေးတာမှမဟုတ်ဖ ೇನೆ နော် ရသော်ဘုရားကိုဒီမိဒီပူဇော်မှုမိကိုထိမ့်သိမ်းထားခြင်းနဲ့ရစ်တိုင်ထူခြင်းဟာကောင်းကျိုးချမ်းသာတွေရတယ်လို့ကြားဘူးတယ်ဟုတ်ပါသလားလို့မေးရပါလိမ့်အဲ့ဒါလို့မမေးဘူးသူကြားဘူးပါတယ်ပြောတော့ဘုရားကငါလည်းကြားဘူးတာပဲတဲ့ဆိုတော့သူကနေကုန်းဆွဲလိုက်တဲ့အခါကျတော့အရှင်ဂေါရမနဲ့ကျွန်တော်တို့ဟာထပ်တူညီမျှတူးနေတယ်တဲ့ဒီအချက်မှာဆိုတော့ရှေ့အနန္ဒာကမနေနိုင်တော့ဘူးပုံနာတဲ့ ရသော်ဘုရားကိုဒီလိုမမေးရဘူးလေတဲ့ဒီလိုမမေးရဘူးတဲ့မေးရမှာမင်းမေးတဲ့နဲ့မေးကုန်တာဒီလိုမဟုတ်ဘူးတဲ့အရှင်ဘုရားမိကိုယူခြင်းနဲ့ရစ်ပူဇော်ခြင်းဟာစစ်တိုင်ကိုစိုက်ထူခြင်းဟာကောင်းကျိုးချမ်းသာတွေရနိုင်ပါသလားလို့ဒီလိုမေးတဲ့အဟံဟိဗန္တိအကေ အာဓာတုကာမောယူပံဥဒ္ဒပေတုကာမောဩဝရတုမံပန်တိပကဝါအရှင်ဘုရားတပည့်တော်မိကိုယူထားခြင်းပါတယ်ရစ်တိုင်နေထူဖို့စူးစမ်းနေပါတယ်တပည့်တော်ကိုဆုံးမဩဝါဒပေးပါလို့ဒီလိုလျှောက်မှာပေါ်လို့ရှင်အနန္ဒာပြောတယ်အဲ့ဒီကြတော့မှသူရှင်အနန္ဒာအကြံပေးတဲ့တိုင်လျှောက်တယ်လျှောက်တော့မြတ်စွာဘုရားပါပြောတော့ဆိုအေးမိကိုယူပြီးတော့ရစ်တိုင်ကိုထူတယ်ဆိုလို့ရှင် မင်းရစ်မပူဇော်ခင်ကတည်းကမေတ္တာနာမှာပါရဖြစ်တုံဆိုမင်းကိုဖြတ်စည်းမဲ့လက်နဲ့ကြည်သုံးခုမင်းရဲ့နှလုံးသားထဲမှာဖြစ်ပေါ်လာတာပဲတဲ့လက်နဲ့ကြည်သုံးခုအာဟုသူတွေဆင်းရဲဒုက္ခတွေဒုက္ခတွေကိုဖြစ်ပွားစေမဲ့အရာတွေဒုက္ခအကျိုးပေးမဲ့အရာတွေအဲ့ဒီတတ္ထလို့ဆိုတဲ့ကြောင်းမဲ့ဖွယ်ရာလက်နဲ့ကြည်စွန့်ထက်တဲ့လက်နဲ့ကြည်သုံးခု မင်းရဲ့ရင်ထဲနှလုံးထဲမှာဖြစ်ပေါ်လာတာပဲတဲ့အဲ့ဒီလက်နဲ့ကြည့်သုံးခုဆိုတာဘာလဲလို့ဆိုရင်ကာယတ္ထကိုယ်ရည်လျောက်လှုပ်ခြင်းကာယကံဆိုတဲ့ဒုက္ခပေမဲ့လက်နဲ့ဝစီတ္ထဝစီကံဆိုတဲ့လက်နဲ့မနောတ္ထမနောကံဆိုတဲ့လက်နဲ့အာဟုတုကိုယ့်ကိုဖြည့်စည်းမဲ့အာဟုတုလက်နဲ့ကြည့်သုံးခုမင်းထူထောင်လိုက်တာပဲဖြစ်တယ်လို့ ရှင်းပြတယ်ရှင်းပြတယ်ရစ်ပူဇော်ဖို့ဆိုပြီးတော့ရစ်တိုင်နေထူပြီးတဲ့အခါမှာအေးငါရစ်ပူဇော်တော့မယ်တိုးကဘယ်ကောင်တတ်မယ်စိတ်ကဘယ်ကောင်တတ်မယ်နွားကဘယ်ကောင်တတ်မယ်နဲ့အဲ့ဒီလိုတတ်ဖို့စိတ်ကူးနေတာဟာမနောတ္တထလို့ခေါ်တယ် အဲ့ဒီစိတ်ကူးတဲ့အကုသိုလ်ကံကြီးကမင်းကိုမင်းဖြည့်ဆည်းလိုက်မယ်တဲ့
Kudo lode so be a me agudo lo nira. Kudo gamu lode lo so be agudore lo me nira. Kaya do ribon yawfo sore. She a gene magone agudore, do ribon yawfo re lo nira. Tajamu mingo piacime lenegi. Taji go piambiro kodame taji go kind other loops in it. Lenegi go go piambiro doka be me lenegi go so kind other loops in it. A better worry with Daja, look. No gun, a toby of your tare, Jepuzome, the worry with Daja. Ere look, Piosura, how was it that up? Now, so much, Jepuji Sunday, Miss Surekama, Duga, Shivanga, Usom, Biro, Tapia, really. Eri Dugura and Dalaita Jaro, Mano, that Kaya Tata, look, Corre. Kurilea, Lolaide, Agudo, Mujidu, Chesidel. Yes, of Yaga, Erlu, Shimbi, the Adama Holiday car. Do a leve, yes, of Yahoo, Lekambi. Now, Soma, yes, of Yahoo, Jinio B, do ye zip where you shut the light. Eraga, Eki, though, damn my parents a cabo. E. Eralu, yes, of Yadda King, Gurum Yaha, Pyamana, Karu, Pyamana, Osuri, do it, come. Zip where they go, shut the arm. Soma orari, big at a hapje. Turo dwelle agudum of Yedobu. Terawari le, tijin be ma. Yes, of Yarikin, Gurumyaka, get in be like him if you day. Chimare, Juban Atomuji. Loga the Aru dwe, Yaburai, Juban Atomusura. Akulu, Chima lare, Omye Muji de Kune. Yes, of Yah, Songya Kere, Lu. E. Diachikin, Durazin, break that bono. Yaburai. Listen, Anita, Gala, a dreamer. A cookie, Trawari, Gumiazwa, a debima looking on. Getting it, the main jaunia, Madani, she the loudy mate, or Romiani. Madame Masira, really, a lomiali me. Yes, of Yarkin, Goromia, Juba, Atom Muria, a lombe, Gina, Ayawea, Gombido, Buddha, no the deep Bawana, Piaia, Conigo, Ion Bupido. Kudu de Yapchipong, Josa Ato Nanya Basi Kondati. Mida Boya, Tadawa Miaswa, Piyangwa, Chanda Javasi, Tadawa Miaswa, Piyangwa. Chanda Javasi Vidayi Jan Tunga Pshan Ninjan Javasi Vidayi Jan Tunga Pshan Ninjan Javasi Pesi Jamma Si Chanda Doya Sanda Pivasi Deshi Jamma Se Chanda Doya Sanda Pivasi Dhammo Dharam Bivaitava Na Vida Dabi Dhammuhada Azaramara Didi Bhavo Nibbana Yandu Taro Damodaran lova dota moa se dao gimbiao ji e de ya se go. Biwe dewa wanda shen bia tau jaya na jaya gong no jao. Vida da vi pusa nyin nao kile da se ya dao hudam yaro di. Tamu ya da pein cha vetwin ye matin na gedo. Kin sin luin piao bi me ya on pe piao a gong di. Hondu sin sin matwi pse cha va se gong dari. Azaramara ojin le kwa, na jin le kinti jin le shinta do. Titi vao gili dao pukha ting kinyi ya asipshi bita do. Neva na neva hukho imyu ro do. Tara vodya chikin sikang vinyya duro zim yadu di. Jandu parami sin sim yinem yin vi. Malin Bondi Sayodo Mujabasi Gondadi.